ช่างชูจิ้นลูกบอกแกเพี้ยชัดยิบีล่ะเอ๊ะอ่านะปะตะบิงาตอกะยောက်นี่ล่ะเนตูเนอลุหลุดะจาบิซูรอตูอะจาวไทเทนตะหลอกตี้ติมีบาลุตอกะยောက်อ่ะล่ะเลปูปันเสียริชิลุล่ะก้าวส่งอดีหาโอยี้ค้านไล่กระเดะกะงาแลติจินเสกโกเย็ดลุไม่ย่านายอูก้าวส่งยวยดากะตูโอยารู้ตอไปโปล่ะผ่อเป็ดโปล่ะบ่မာယီမီငါ့ကိုမပိုင်းခြားတတ်ဘူးလို့ပြောမှဆိုတာ။အော်။အကဲဖြတ်ချက်ရေးတဲ့အခါမယိုးသားတာကို့ဘက်ကလန်လျောနီတွေဖြစ်အောင်ခေါင်းဆောင်အလိုရှိတာကိုတွက်ဆဖို့ကြိုးစားတယ်ဆိုတာ။လိန်ညာကောက်ချက်တာပဲ။ငါလည်းအရင်ကအဲ့ဒီလိုအခြေအနေမျိုးဖြစ်ခဲ့ဘူးတယ်။ဒါပေမဲ့နောက်တော့ညံများတဲ့ကို့စိတ်သဘောထားကိုဖျားနှုတ်ကပတ်တော်တွေကနေနားလည်သွားတာ။အဲ့ဒီကြောင့်ပြောပြပါလား။ပြောပြမယ်ပြီးခဲ့တဲ့ AB လတုန်းကအသင်းတော်ရဲ့စာအလုံးမှာငါဥဆောင်ရတယ်တရက်မှာအထက်ခေါင်းဆောင်စီရစာတဆောင်ရတယ်ငါ့ကိုလူးလီဆိုတဲ့ခေါင်းဆောင်တရားအပေါ်အကဲဖြတ်ချက်ရေးခိုင်းတာသုံးရက်အတွင်းပို့ရမယ်တဲ့ငါမခက်မှန်းမဲမနေနိုင်ခဲ့ဘူးငါလူးလီပေါ်အကဲဖြတ်ရတာ तू ကလက်တွဲအလုံးမလုပ်တာဖြစ်နိုင်တယ် तू ဖြုတ်ပြဖို့များလားဓမ္မမဟုတ် तू ကတော်လို့ပြောထောင်ပေးတင်တာလည်းဖြစ်နိုင်တယ်ဒါဆိုသူ့ကိုရာထူးတိုးဖို့အစီအစဉ်လားပေါ့လူလီကများသောအားဖြင့်သူ့တာဝန်မှာတာဝန်ကျေပါတယ်အလို့ရဲ့အကျိုးဖြစ်ထွန်းမှုအပိုင်းမှာပြဿနာတွေကိုချက်ချင်းဖြေရှင်းနိုင်တယ်သူကတိတ်ပြီးမကြွန့်ကျင်တာမျိုးလောက်ပဲအလို့များပြီးဆိုတာနဲ့သူကပြရာခတ်ပြီးဦးစားပေးမလုပ်တတ်တော့တာငါလည်းတွက်ချက်နေမိတာပေါ့ခေါင်းဆောင်ကလူလီကိုရာထူးတိုးဖို့စီစဉ်တာကိုငါကသူ့အနှစ်ချက်တွေအကြောင်းရေးလိုက်ရင်ငါကပိုင်းခြားနိုင်စွဲမရှိဘူးလူတွေကိုမျက်မျက်တက်တက်မဆက်ဆံဘူးလို့ခေါင်းဆောင်ပြောမှလားအဲ့ဒီနောက်ငါ့ကိုဘလို့ထင်မလဲဒါပေမဲ့ခေါင်းဆောင်ကလူလီကိုဖြုတ်ပြဖို့ပြင်ဆင်တာ哦ငါကသူ့အသားချက်တွေအကြောင်းရေးလိုက်ရင် तू ကငါ့ကိုအရေးချင်းမရှိဘူးတိကျတဲ့အကဲဖြတ်ချက်တစ်ခုတောင်မရေးနိုင်ဘူးလို့ထင်သွားနိုင်တယ်ဒါဆိုစာအလုပ်ကိုငါဘလို့ဆက်ဦးဆောင်နိုင်တော့မလဲအဲ့ဒီနောက်ပိုင်းမှာငါ့ကိုအထင်သေးသွားနိုင်တယ်ပေါ့စိတ်ထဲမှာဒီလိုရှိနေတော့ငါလည်းပေါ့ပေါ့တက်တန်ချမရေးရဲဘူးနောက်နေ့မှာလူလီရဲ့တွဲပဲအမောက်ဝံကြီးဟာဒွန်းနဲ့အတူအစည်းအဝေးကိုလာတယ်။ငါစိတ်ကူးတစ်ခုရလိုက်တယ်။သူ့စီရနေအချက်လက်တွေကိုစုံစမ်းလို့ရတယ်။ဒါနဲ့သူ့ကိုမိကွန်းတစ်ခုမိလိုက်တယ်။အမအခုတော်တော်စည်းအဝေးပွက်တတ်တာများတယ်နော်။လူလီကတော့မမြင်ပါလား။ तू အလုံးများနေလားပေါ့။ तू ကတခြားအလုံးနဲ့မအားဘူးလို့ဝံကြီးကပြောတယ်။ तू လေးတန်တိုးတိုးနဲ့ဖြေးတာကိုသတိထားမိတယ်။ငါမှန်းဆမိတာကလျှို့လီတော့အလုပ်ဖြုတ်ခံရတော့မှဖြစ်နိုင်တယ်။ဝန်ကြီးကလည်းသူ့ကိုမကူညီမိခဲ့လို့မလုံမလဲခံစားနေရတယ်ပေါ့။ဒါပေမဲ့ငါမသေးချသေးဘူးလေ။ဒါနဲ့ထပ်မိလိုက်တယ်။အသင်းတော်အလုပ်ကိုရှင်တို့နှစ်ယောက်ထင်းနဲ့ကြီးကြပ်နေရတာနာနိုင်နေနေရှိကြရဲ့လားပေါ့။ငါကသူ့စကားပြောပုံနဲ့အမူအရာကိုသတိထားကြည့်ပြီးတင်းလွန်စားရမလားစူးစမ်းကြည့်နေတာ။ဒါပေမဲ့နောက်ဆုံးသေးတာထင်ရှားတဲ့အရေးအယံမရခဲ့ဘူး။ကဲဖြတ်ချက်ပြီးရမယ့်ရက်ကနီးလာတော့ငါလဲတော့ကရောက်တာပေါ့။ဒါပေမဲ့ဘာကြီးရမယ်မသိတော့ဆက်အချိန်ဆွဲနေမိရော။နောက်ဆုံးငါမှချင်းချိန်နိုင်ဆွဲမရှိတော့ဘူး။ခေါင်းဆောင်မမြင်တော့ဆိုပြီးအဲ့ဒါကိုမရေးပြလိုက်တော့ဘူး။ तू ကအဲ့ဒီကိစ္စကိုမေးလာခဲ့ရင်အဲ့ဒီရက်တွေမှာအလုံများလုံးလုံးအချိန်မရခဲ့ဘူးလို့ပြောလို့ရတယ်လေ။အဲ့ဒီလိုနဲ့ပြဿနာကိုအကဲဖြတ်ချက်မရေးပဲရှောင်လိုက်တယ်ဗော။သူ့အကြောင်းနေသိတာရောမရေး။ခေါင်းဆောင်အနေနဲ့သူ့ကိုအကဲဖြတ်ဖို့ပုတ်ခတ်သွားမှာ။ဟုတ်တယ်။နောက်ပိုင်းအဲ့ဒီအကြောင်းကိုစဉ်းစားမိတိုင်းငါမလုံမလဲဖြစ်မိတယ်။ခေါင်းဆောင်ကငါ့ကိုလူလီအပေါ်အကဲဖြတ်ခိုင်းနေဆိုတာလူလီကလက်တွေ့အလုပ်လုပ်လားပြောထောင်ပေးလို့ရလားသိကျင်တာ။အဲ့ဒါအသင်းတော်အလုံးနဲ့တိုက်ရိုက်ပတ်သက်တယ်။ငါသိသမျှချရေးလိုက်တယ်ဆိုတာလွယ်တဲ့အလုပ်လေးပဲဒါဆိုငါကအဲ့ဒါကိုဘာလို့အချိန်ဆိုင်ခဲ့တာလဲဘယ်ဟာငါ့ကိုချုပ်ကန်နေခဲ့တာလဲငါလဲတခုဆူတောင်းမိတယ်ဘုရားသခင်ကျမအဲ့ဒီအကဲဖြဲချက်အပေါ်မပြတ်သားပဲသတိထားနေတယ်စိုးရင်လုံးနေပြီးပူပေါင်းမလုံဆောင်ခြင်းကျမရဲ့ပြဿနာကိုနားလေအောင်ကျမကိုလမ်းပြပေးပါပေါ့ဝိပုချိန်နေမှာဒါကိုဖတ်မိတယ်အော်
အနန္တတကုရှင်ဖျားသခင်ပြောသည်မှာအန်တီခရစ်များသည်ဖျားသခင်ကိုမမြင်နိုင်ပေ၎င်းတို့၏စိတ်နှလုံးတွင်ဖျားသခင်အတွက်နေရာမရှိပေခရစ်တော်ကို၎င်းတို့ကြုံတွေ့သောအခါတာမန်လူတစ်ယောက်နှင့်မချာဆက်ဆံကြသည်အစဉ်သဖြင့်သူ၏အမှုအရာနှင့်လေတံမှအရင်နမိတ်ယူကြသည်အခြေအနေနှင့်တင့်တော်သလို၎င်းတို့၏လေတံကိုပြောင်းကြသည်အမှန်တကယ်ဖြစ်ပျက်နေသည့်အရာကိုညီသည့်အခါမျှမပြောပေယူသားစစ်မှန်သည့်အရာတစ်ခုမှမပြောပေအနှင့်မရှိသည့်စကားများနှင့်အယူဝါဒကိုပြောသည်၎င်းတို့မျက်စိရှိတွင်ရက်နေသောစစ်မှန်သည့်ဖျားကိုလှဲ့စားပြီးတပတ်ရိုက်ဖို့ကြိုးစားကြသည်၎င်းတို့သည်ဖျားသခင်အပေါ်အနှဲငယ်မျှကြောက်ရွံ့ခြင်းမရှိ၎င်းတို့သည်စိတ်နှလုံးထဲမှဖျားသခင်ကိုစကားပြောနိုင်စွမ်းစစ်မှန်သည့်အရာတစ်ခုမျှပြောနိုင်စွမ်းလုံးဝမရှိပေ၎င်းတို့သည်မွေးတကောင်တွန့်လိန်သွားသကဲ့သို့အကွေ့အဝိုက်များပြီးတွဲဝိုက်သောနီလန်းဖြင့်စကားပြောကြသည်၎င်းတို့စကားများ၏ဟန်ပန်နှင့်ဥတီယာတို့သည်ဖျဲသည့်အနွယ်တစ်ခုကတိုင်ပေါ်တက်နေတကဲ့သို့ဖြစ်သည်တစုံတဦးသည်ကောင်းသောအစွမ်းအစရှိပြီးယာရုတိုးခြင်းခံရနိုင်သည်ဟုသင်ပြောသည့်အခါ၎င်းတို့က၎င်းတို့မြည်မြတော်ကြောင်းနှင့်၎င်းတို့ထဲ၌ထင်ရှားသည့်အရာနှင့်ပေါ်လွင်သည့်အရာကိုချက်ချင်းပြောကြသည်ပြီးလျှင်သင်ကတစုံတဦးသည်ဆိုးသည်ဟုပြောသည့်အခါ၎င်းတို့သည်ညီမျဆိုးပြီးမကောင်းကြောင်း၎င်းတို့သည်အသင်းတော်၌ညီမျစူပူလှုပ်ရှားမှုများနှင့်အနောက်အရှက်များဖြစ်စေကြောင်းတို့ကိုအလင်အမြန်ပြောပေသည်သင်သည်တစုံတစ်ခုနှင့်ပတ်သက်ပြီးတမန်တရားကိုသင်ယူလိုသည့်အခါ၎င်းတို့၌ပြောစရာတစုံတစ်ခုမျှမရှိပေ၎င်းတို့သည်သင်ကောက်ချက်ချဖို့ကိုစောင့်ဆိုင်းရင်းသင်ဤစကားများရှိအတိဘေကိုအာယုံဆိုင်နားစွင့်ရင်းမလိမ့်တပတ်လှုပ်သည်ဤတို့ဖြင့်သင်ကြားလိုသည့်အရာကို၎င်းတို့ပြောနိုင်ရန်အတွက်ဖြစ်သည်၎င်းတို့ပြောသည့်အရာမှန်သမျှသည်မြောက်လုံးပင့်လုံးသူတစ်ပါးစိတ်ချေနှက်စီဖို့အပြင်းအထန်ကြိုးစားခြင်းနှင့်ခရဝါရလှုပ်ခြင်းတို့ဖြစ်သည်၎င်းတို့ဤနှုတ်မှတမန်တော်ဤစကားတစ်လုံးမျှမထွက်လာပေဤသည်မှာ၎င်းတို့၏လူတို့နှင့်ဆက်ဆံပုံဖြစ်ပြီးဖျားသခင်နှင့်ဆက်ဆံပုံဖြစ်သည်၎င်းတို့သည်ထိုမျှလှဲ့စားတတ်ခြင်းပင်ဖြစ်သည်ဤသည်မှာအန်တီခရစ်စိတ်သဘောထားဖြစ်သည်အာမင်အန်တီခရစ်တရားခရစ်တော်နှင့်ရင်ဆိုင်ရာတိုင်းလှဲ့စားတတ်တယ်လို့နှုတ်ကပတ်တော်တွေကဖော်ပြတယ်မြောက်ပင်ဖားပြီးမျက်နှာချိုသွေးတယ်ကိုတော့ဖော်ပြချက်တွေကိုအတုခိုးတယ်သူတို့ကခရစ်တော်ရှိမှမှအမှန်တိုင်းမပြောဟန်ဆောင်လှည့်ဖြားတာတွေမှာတော့တယ်တိတ်ပြီးကောက်ကျစ်ရုံမှကြတယ်ဖယားကိုမနစ်မြို့ကြအောင်ငါကြတော့ခရစ်တော်ထိတ်တိတ်ကြုံခဲ့တာမဟုတ်ပေမဲ့ငါမှအန်တီခရစ်တယောက်ရဲ့စိတ်သဘောထားမျိုးပေါ်လာပြီးအဲ့ဒီအတိုင်းပြုမှုနေခဲ့တာပဲအသင်းတော်အလို့ရဲ့လိုအပ်ချက်တွေကြောင့်ခေါင်းဆောင်ကလူလျေပေါ်အကဲပြတ်ခိုင်းတာအဲ့ဒါရှုပ်ထွေးတဲ့ကိစ္စလည်းမဟုတ်ဘူးငါအနေနဲ့တည်တမြအောင်မှန်မှန်ကန်ကန်ကြာရည်ပြီးငါနားလေတာတွေကိုမျက်မျက်တတနဲ့အရှိတမ်းမျက်ဝေလိုက်ဖို့ပဲလိုတာဒါပေမဲ့ခေါင်းဆောင်ရဲ့ရည်ရဲ့ချက်တွေကိုမှန်းဆပြီးငါကရှုံအောင်လုပ်လိုက်တယ်ငါကတေချာမရေးမိသူအထင်သေးပြီးချစ်ချင်နေစွမ်းမရှိဘူးလို့ထင်မှဆိုးခဲ့တယ်ခေါင်းဆောင်ရဲ့စိတ်ထဲကငါပုံရည်ကိုကာကွယ်ဖို့ကိုညီအမအတွက်ပူပန်ရောင်ဆောင်ပြီးခေါင်းဆောင်ရဲ့ရည်ရဲ့ချက်တွေကိုငါဆက်ဆုခဲ့တာသူကလျူလီကိုယာရုတိုးပေးခြင်းနဲ့ဆိုရင်ငါကအလိုက်တင်သူ့အာသာချက်တွေကိုပို့ရေးလိုက်မယ်။လျူလီကိုဖြုတ်ခြင်းနဲ့ဆိုရင်တော့သူငါ့ကိုအထင်ကြီးလောင်လျူလီရဲ့အာနယ်ချက်တွေကိုပို့ရေးလိုက်မယ်ပေါ့။ငါကလျူလီကိုစင်းမင်းနဲ့အညီအကဲဖြတ်ဖို့စူးစမ်းနေတာမဟုတ်ဘူး။ခေါင်းဆောင်ရဲ့ရည်ရဲ့ချက်တွေကိုခံမှန်းဖို့ဝမ်ကြီးကိုစောင့်ကြည့်နေခဲ့တာ။ငါမှအန်တီခရစ်စိတ်သဘောထားမျိုးပေါ်လာတာပဲ။ကောက်ကျစ်လက်စားတတ်တာလေ။ငါလဲတူတူပဲခေါင်းဆောင်ရဲ့ရည်ရွယ်ချက်တွေအခြေအနေတွေသိရဖို့ကြိုးစားတာဒါမျိုးသားရဲ့စိတ်သဘောထားပဲဟုတ်တယ်ငါကခေါင်းဆောင်ရဲ့ရည်ရွယ်ချက်တွေပေါ်လာအောင်လို့ဝမ်ကြီးကိုတွေ့ဝိုက်မိပြီးသူ့စီရသတင်းတွေရအောင်ကြိုးစားခဲ့တာငါကဂုဏ်သိက္ခာမရှိတဲ့အောက်တန်းစားတစ်ယောက်နဲ့တူသွားတာ
တကယ်တော့လူတိုင်းမှာအားသာချက်အားနည်းချက်တွေရှိတယ်။ငါတို့ကအကဲပြတ်ချက်တွေကိုမျက်မျှတတနဲ့အရှိတိုင်ရေးဖို့လိုတယ်။ငါကမကောင်းတဲ့လူအပေါ်အကောင်းမြင်တဲ့အကဲပြတ်ချက်ရေးလိုက်လို့ခေါင်းဆောင်ကဆုံးပြတ်ချက်အမှားကိုရှာလိုက်မိ။ငါကအသင်းတော်အလုပ်ကိုနှောက်ယှက်ပြီးဖျားကိုခုခံနေတာမျိုးဖြစ်သွားမယ်။ငါကတမာတရားအထုတ်တဲ့သူအပေါ်ပြစ်ပြစ်ခါခါရေးမိရင်အဲ့ဒါမတရားဘူး။သူတို့လည်းဆိုးဆိုးဝါးဝါထိခိုက်နစ်နာနိုင်တယ်။မမှန်ကန်တဲ့ငါအကဲပြည့်ချက်ကြောင့်မြို့လီအလုတ်ပြောင်းအထုတ်ခံရတာမျိုးဖြစ်သွားရင်ဒါဆိုငါမကောင်းမှုလုံးမိတာဖះအောင်ပုံကန်ပြစ်မှားမိတာဖြစ်မှာလေလူတွေကိုမမှန်ကန်ကန်မျက်မျှတတနဲ့အရှိတိုင်းကဲပြတ်ဖို့ကအရေးကြီးရဲ့ဟုတ်တယ်ဖះနှုတ်ကပတ်တော်တွေကိုတွေးမိတယ်ရိုးသားပြောင်းမဲ့ခြင်းဆိုသည်မှာဖះအတန်နှလုံးသားကိုပေးအပ်ခြင်းအရာခတ်သိမ်းတွင်ဖះအပေါ်ယောသားစစ်မှန်ကပွင့်လင်းမှုရှိခြင်းအမှန်တရားကိုမကွယ်ဝဲခြင်းအထက်အလူများကိုမလှည့်စားခြင်းဖျားအားမျက်နှာမလုရှင်းတို့ပင်ဖြစ်သည်ယောသားပြောင်းမဲ့ခြင်းဆိုသည်မှာတင်းဤလုံးရက်နှင့်စကားများတွင်ဖြူစင်ဖို့နှင့်ဖျားနှင့်လူသားကိုမလှည့်စားခြင်းဖြစ်သည်အာမင်ဖျားကငါတို့ကိုအယံမတောင်းဆိုငါတို့အနေနဲ့ပြောဆိုလောကိုင်းနာတွေမှာဖျောင်းမဲ့ယောသားလာဖို့အရှိအတိုင်းပြောဖို့မလိမ့်မညာမဖုံးကွယ်ပဲယောသားသူတွေဖြစ်ဖို့ဖျားမျှော်လင့်တာဟုတ်တယ်ငါတို့ကအကဲဖြတ်ချက်တွေမှာရိုးသားဖို့ကိုတိတာရှာရေးဖို့လူတွေကိုမျက်မျက်တတာဆက်ဆံဖို့ပဲလိုတယ်ဒါပေမဲ့ငါအဲ့ဒါကိုတော့မလုပ်နိုင်ခဲ့ဘူးခေါင်းဆောင်ကလူတယောက်အပေါ်ငါ့အမိကိုသိကျင်တာဒါပေမဲ့ငါစီရရိုးသားတဲ့စကားမရခဲ့ဘူးအမြင်ဉာဏ်များပြီးလှည့်စားနေတယ်ဆိုတာရိုးသားသူရဲ့အပြုမူမျိုးမဟုတ်ဘူးအဲ့ဒါကိုနားလေတော့ငါကိုငါမုန်းမိတယ်နောက်တော့ဒီဖျားနှုတ်ကပတ်တော်ကိုဖတ်မိတယ်အနန္တတကုရှင်ဖျားသခင်ပြောသည်မှာဖျားသခင်ကိုကြောက်ရွံ့ယိုသေးပြီးမကောင်းသောအကျင့်ကိုရှောင်ခြင်းဆိုသည်မှာအပေနီဥပမာအားဖြင့်တင်းသည်တစုံတယောက်ကိုအကဲဖြတ်သောအခါယင်းသည်ဖျားသခင်ကိုကြောက်ရွံ့ယိုသေးပြီးမကောင်းသောအကျင့်ကိုရှောင်ခြင်းနှင့်ဆက်နွယ်သည်တင်းသည်၎င်းတို့ကိုမြည်တို့အကဲဖြတ်သည်နီကျွန်ုပ်တို့သည်ယောသားရမည်တရားမျှတရမည်ကျွန်ုပ်တို့၏စကားများသည်စိတ်ခံစားချက်အပေါ်အခြေမခံရပေတင်ထင်မြင်သည့်အရာနှင့်တင်မြင်တွေ့ထားသည့်အရာအတိုင်းအတိအကျတင်ပြောဆိုသည့်အခါတင်ယောသားနေခြင်းဖြစ်သည်အခြားသောအရာအလုံးထက်ယောသားရန်လက်တွေ့လှုပ်ဆောင်ခြင်းကဖျားသခင်ဤလမ်းခရီးနောက်သို့လိုက်ခြင်းကိုဆိုလိုသည်ဤဒီမှာဖျားသခင်ကလူတို့ကိုတွင်တင်သောအရာဖြစ်သည်ဤဒီမှာဖျားသခင်ဤလမ်းခရီးဖြစ်သည်ဖျားသခင်ဤလမ်းခရီးဆိုသည်မှာအဘယ်နည်းဖျားသခင်ကိုကြောက်ရွံ့ယိုသေးပြီးမကောင်းသောအကျင့်ကိုရှောင်ခြင်းဖြစ်သည်ယိုသားခြင်းသည်ဖျားသခင်ကိုကြောက်ရွံ့ယိုသေးပြီးမကောင်းသောအကျင့်ကိုရှောင်ခြင်းဤတစိတ်တပိုင်းဖြစ်သလောယင်းသည်ဖျားသခင်ဤလမ်းခရီးနောက်သို့လိုက်ခြင်းဖြစ်သလောဖြစ်ပါသည်တင်သည်မယိုးသားလင်တင်မြင်တွေ့ထားသည့်အရာနှင့်တင်ထင်မြင်သည့်အရာသည်တင့်နှုတ်ကထွက်လာသည့်အရာနှင့်မတူညီပေတစုံတယောက်ကတင့်ကိုထိုလူအပေါ်တင်ဤထင်မြင်မှုမှာမြည်သောရှိသည်နီထိုလူသည်အသင်းတော်ဤအလုပ်အတွက်တာဝန်ယူမှုရှိသလောဟုမေးလာသည်တင်ကထိုသူသည်အလွန်တော်ဤကျွန်ုပ်ထက်ပို၍တာဝန်ယူမှုရှိသည်သူဤအစွမ်းအစသည်ကျွန်ုပ်ထက်ပို၍ကောင်းပြီးသူဤလူတဘာဝသည်လည်းကောင်းမွန်ဤသူသည်ရင့်ကျက်ပြီးတည်ငြိမ်ဤဟုတင်ပြန်ပြောသည်သို့သောဤသည်မှာတင်စိတ်နှလုံးတွင်စဉ်းစားနေသည့်အရာဖြစ်သလောတင်အမှန်တကယ်စဉ်းစားနေသည့်အရာမှာဤလူသည်အမှန်ပင်အစွမ်းအစရှိသောညာလဲစိတ်မချရအတော်အတန်ပါးနှက်ပြီးအလွန်ပင်တွက်ချက်တက်ကြောင်ဖြစ်သည်ဤသည်မှာတင်ဤစိတ်တွင်တင်အမှန်တကယ်စဉ်းစားနေသည့်အရာဖြစ်သည်သို့သောစကားပြောဆိုရမည့်အချိန်ရောက်လာသောအခါငါအမှန်အတိုင်းပြော၍မရညီသူကိုမျှစိတ်ဆိုးအောင်လုပ်၍မဖြစ်ဟုတင်စိတ်၌ပေါ်လာသည်ထို့ကြောင့်သင်ကအခြားအရာတစ်ခုခုကိုအလင်းအမြန်ပြောလိုက်သည်၎င်းတို့နှင့်ပတ်သက်၍
ပြောဆိုရန်ကောင်းမွန်သည့်အရာများကိုတင်ရွေးချယ်လိုက်ပြီးတင်ပြောဆိုသည့်မြည်သည့်အရာကားမျှတင်အမှန်တကယ်ထင်မြင်သည့်အရာမဟုတ်ပေ။အားလုံးကအလိမ်အညာများနှင့်သူတော်ကောင်းဟန်ဆောင်ခြင်းသာဖြစ်သည်။ဤသည်မှာဖျားသခင်၏လမ်းခရီးနောက်သို့တင်လိုက်သည်ဟုညွှန်ပြသလော။မညွှန်ပြပါ။တင်သည်နတ်ဆိုးတို့၏လမ်းခရီးဖြစ်သောစာတန်ဤလမ်းကြောင်းကိုရှောက်နေခြင်းဖြစ်သည်ဖျားသခင်ဤလမ်းခရီးမှာအဘယ်နည်းယင်းမှာတမာတရားဖြစ်သည်ယင်းသည်လူတို့ဤအပြုအမူဤအကြောင်းရင်းဖြစ်သည်ယင်းသည်ဖျားသခင်ကိုကြောက်ရွံ့ခြင်းနှင့်မကောင်းမှုကိုရှောင်ခြင်းလမ်းခရီးဖြစ်သည်သင်ကအခြားလူတယောက်အားစကားပြောတော်လဲဖျားသခင်ကလည်းနားထောင်နေသည်တင်ဤစိတ်နှလုံးကိုကြည့်ရှုနေသည်တင်ဤစိတ်နှလုံးကိုစိစစ်နေသည်လူတို့ကတင်ပြောသည့်အရာကိုနားထောင်တော်လဲဖယားသခင်ကတင်ဤစိတ်နှလုံးကိုစိစစ်သည်လူတို့သည်လူဤစိတ်နှလုံးကိုစိစစ်နိုင်စွမ်းရှိသလောအလွန်ဆုံးအနေဖြင့်တင်သည်အမှန်အတိုင်းမပြောသည်ကိုလူတို့မြင်နိုင်သည်အပြင်ပန်းတွင်ရှိသောအရာကို၎င်းတို့မြင်နိုင်သည်ဖျားသခင်သာလျှင်တင့်စိတ်နှလုံးအတွင်းထဲသို့မြင်နိုင်၏ဖျားသခင်သာလျှင်တင်စင်းစားနေသည့်အရာတင်စီစဉ်နေသည့်အရာတင့်စိတ်နှလုံးတွင်ညီသည့်အကြံအစီများညီသည့်ဖောက်ပြန်သောနီလန်းများညီသည့်မယိုးသားသောအတွေးများရှိသည့်တို့ကိုမြင်နိုင်သည်အမှန်အတိုင်းတင်မပြောသည့်ကိုမြင်တွေ့သည့်အခါတင့်အပေါ်ဖျားသခင်၏ထင်မြင်ချက်မှအဘယ်နည်းတင့်အပေါ်သူဤတံပိုးဖြတ်မှုမှာအဘယ်နည်းဤအရာတွင်တင်သည်အမှန်အတိုင်းမပြောခဲ့သောကြောင့်ဖျားသခင်ဤလမ်းခရီးနောက်သို့မလိုက်ခဲ့ကြောင်းဟူ၍ပင်ဖြစ်သည်အာမင်အာမင်ငါတို့အခက်ပြတ်ချက်ရေးတဲ့အချိန်မှာဖျားကိုကြောင်းရွံ့ဖို့သူစစ်ဆေးတာလက်ခံဖို့လိုမှနှုတ်ကပတ်တော်တွေကနေသိသွားတယ်အဲ့ဒီလိုနဲ့ငါတို့ရွယ်ချက်မှားနေမှန်မှန်နဲ့အခက်ပြတ်ချက်တစ်ခုရေးမိပြီဖះကိုပြမမိမှာကြောက်ရရနေအကဲဖြက်ချက်တွေရေးတဲ့အခါတတိထားလာကြလိမ့်မယ်ဖះကိုမျက်နှာမူလာလိမ့်မယ်မှန်တယ်ပြီးတော့အကဲဖြက်ချက်တစ်ခုရေးတဲ့အချိန်မှာဆူတောင်းတဲ့နဲ့တမတရားစင်းမြင့်တွေကိုရှာဖွေဖို့အာယုံစိုက်တဲ့ကိုအကဲဖြက်ရမယ့်လူအပေါ်ကိုကိုယ်ပိုင်ရွယ်ချက်တွေသူ့မထားပဲနားလဲတဲ့အတိုင်းညှဝေးတဲ့ကိစ္စတွေကိုရှံခဲ့တာတွေမလုပ်ဘဲအရှိတိုင်းပြောတဲ့အဲ့ဒါကမှဖះကိုကြောက်ရွံ့တဲ့လက္ခဏာပဲဟုတ်တယ်ဒါပေမဲ့ဖះကိုမကြောက်တဲ့သူတွေကသူတို့စိတ်ကူးပေါက်ရပြောဆိုပြုမှုတတ်တယ်။တခါတလေသူတို့အကျိုးရှိမယ်ထင်တာမှန်သမျှပြောကြတယ်။အမှန်ကိုလှုပ်ကြံပြောတာမျိုးအချက်လက်တွေကိုမမှန်မကန်ပြောတာမျိုးတွေတောင်လုပ်တယ်။သူတို့ကကောက်ချစ်တဲ့စိတ်သဘောထားရှိသူတွေပဲ။သူတို့ကမယုံကြည်သူတွေလိုပြုမှုကြတာစိတ်မချရဘူး။မှန်တယ်။အကဲဖြတ်ချက်ရေးတယ်ဆိုတာလူတယောက်ကိုအမှန်တကယ်ထုတ်ဖော်ပြနိုင်တယ်။ဖះကိုကြောက်မကြောက်ဆိုတာကိုလည်းပေါ်လာစေ။အဲ့ဒီအကဲပြည့်ချက်ရေးတဲ့ကိစ္စကငါ့ကိုပေါ်ထုတ်လိုက်တာပဲ။နှစ်နှစ်ချီယုံကြည်ခဲ့ပေမဲ့အကဲပြည့်ချက်ရေးချိန်မှာမယိုးသားတဲ့ရွယ်ချက်နဲ့အခြေအနေကိုအကဲခက်ရှင်ခဲ့တယ်။ကိုအကျိုးရှိမယ်ဆိုအကုန်ပြောချင်တယ်။ငါကဖះကိုမကြောက်ရွံ့ခဲ့ဘူး။တော်တော်ညံ့များခဲ့တာ။ဖះကဒါကိုမကြိုက်ဘူး။ဒါကိုသဘောပေါက်တော့ဒီအတိုင်းဆက်သွားနေရင်အန်တီရှိလာမယ်လို့ခန့်စားမိတယ်။ဒါနဲ့ဖះကိုဆူတောင်းပြီးငါ့ကိုငါသိအောင်စင်ချင်မိအောင်လမ်းပြဖို့တောင်းလျှောက်တယ်။အဲ့ဒီနောက်ဒီကျမ်းပိုက်ကိုဖတ်မိတယ်။အော်အနန္တတကုရှင်ဖះသခင်ပြောသည်မှာအမှန်တကယ်ဆိုးရုပ်ချင်းသည်အပေနီညီသည့်အခြေအနေများကိုဖော်ပြသောအခါတွင်ဆိုးရုပ်ချင်းဖြစ်သည်နီလူတို့သည်၎င်းတို့ဤစိတ်နှလုံးနှက်ရှိုင်းရာတွင်ရှိသောစိုးရုံမှုနှင့်ရှက်ဖွယ်ရည်ရွယ်ချက်များကိုဖုံးကွယ်ရန်ကြီးကျယ်သောစကားများကိုအသုံးပြုပြီးထို့နောက်တွင်ဤစကားများသည်အလွန်ကောင်းသည်ယိုသားသည်တဘာဝကျသည်ဟုအခြားလူများအားယုံကြည်အောင်ပြုလုပ်ပြီးအဆုံးတွင်၎င်းတို့ဤဖုံးကွယ်ထားသောရည်ရွယ်ချက်များကိုရရှိခြင်းသည်စိုးရုပ်သောစိတ်သဘောထားတစ်ခုဖြစ်သလားဤအရာကိုအဘယ်ကြောင့်ဆိုးရုပ်ချင်းဟုခေါ်ဆိုပြီးလှည့်စားခြင်းဟုမခေါ်ဆိုသည်နိစိတ်တဘောတာအနှစ်သာရနှင့်ပတ်သက်လျင်လှည့်စားမှုသည်
တိတ်မဆိုးပေဆိုးရုပ်ချင်းသည်လှဲစားခြင်းထက်ပို၍ဆိုးရွားသည်ယင်းသည်လှဲစားမှုထက်ပို၍မတိမတာထိခိုက်စေတတ်ပြီးဆိုးရွားသည်တာမန်လူအတွက်ယင်းကိုရိတ်စားမိရန်ခက်ခဲသည်ဥပမာအေးဝါကိုသွေးဆောင်ရန်အတွက်မွေကညီတူသောစကားမျိုးကိုအသုံးပြုသည်နည်းမှန်ကန်ပြီးတင့်ကောင်းကျိုးအတွက်ပြောသည့်ပုံစံရှိသောဟုတ်မှန်တရားရှိတော်လဲမှားယွင်းနေသောစကားများဖြစ်သည်ဤစကားများတွင်တခုခုမှားနေသည်ကိုသို့မဟုတ်ဤစကားများနောက်ွယ်ရှိထိခိုက်စေလိုသောရည်ရွယ်ချက်တခုခုကိုတင်သတိမထားမိပေတစ်ချိန်တည်းတွင်တင်သည်စာတန်ကပေးသည့်ဤအကြံများကိုလက်မလွတ်နိုင်ပေဤသည်မှာစုံစမ်းသွေးဆောင်ခြင်းဖြစ်သည်တင်သည်စုံစမ်းသွေးဆောင်ခံရပြီးဤစကားမျိုးတို့ကိုနားထောင်သောအခါတင်သည်မထိန်နိုင်ပဲဖျားယောင်းခံရပြီးထောင်ချောက်ထဲသို့ကျကာဤသို့အားဖြင့်စာတန်ဤပန်းနိုင်အောင်မြင်ဖို့ဖြစ်နိုင်ကြများသည်ဤသည်မှာစိုးရုပ်ချင်းဟုခေါ်သည်မွေသည်အေးဝါကိုဖျားယောင်းရန်အတွက်ဤနီးကိုအသုံးပြုသည်ဤသည်မှာစိတ်တဘောဓာအမျိုးအစားတစ်ခုဖြစ်သလောဤစိတ်တဘောဓာအမျိုးအစားကညီသည့်နေရာမှလာသည်နီမွေနှင့်စာတန်ထံမှလာသည်ဤဆိုးရုပ်သောစိတ်တဘောဓာအမျိုးအစားသည်လူသားဤတဘာဝအတွင်းတွင်တည်ရှိသည်အာမင်အာမင်ဖယားမိတ်ဆိုတာလူရေယာမြတ်တပ်ဝန်ပေါ်ပေမဲ့စိတ်နှလုံးမှာလေညာလှည့်စားမှုတွေရှိမယ်ဖုံးထားတဲ့သူတို့ရွယ်ချက်တွေအောင်မြင်ဖို့စကားချွတ်ချူတွေပြောရင်အဲ့ဒါညံများတာတတ်တတ်မဟုတ်တော့ဘူးယုံညံ့တဲ့စိတ်တဘောဓာပဲဖះအဲ့ဒီလိုလူမျိုးကိုအမုန်းဆုံးနဲ့ငါအကဲ့ပြည့်ချက်ရေးတဲ့အချိန်မှာခေါင်းဆောင်စီရသဘောကျလေးစားတာတွေရဖို့သူ့ရည်ရွယ်ချက်တွေကိုမှန်းဆပြီးအဲ့ဒီအတိုင်းလိုက်လုပ်ချင်ခဲ့တယ်သူ့ရည်ရွယ်ချက်တွေကိုတီးဖို့လူလူအတွက်စိတ်ပူရောင်ဆောင်နေသူ့ကိုမတွေ့တာကြာလို့သူ့အလုပ်များနေလားတို့သူတို့နှစ်ယောက်အဆင်ပြေပြေနဲ့ကိစ္စတွေစီမံနိုင်ကြလားတို့ရှောက်မေးပြီးဘာဖြစ်နေတယ်ဆိုတာသိရအောင်သူဆက်ရှိမလားထွက်သွားရမလားဆိုတာသိအောင်လုပ်တာအပေါ်ရမှာတော့ငါသူ့ကိုအလေးထားဂရုစိုက်တယ်လို့ထင်ရတယ်ဒါပေမဲ့ငါစကားတွေဟာလေညာတွေအပြည့်ပဲငါကနင်းနေမှမယူသားခဲ့ဘူးတကယ်ကိုလည်းဖျားပြီးယုံညံ့ခဲ့တာငါပြောဆိုပုံတဘာဝအေးဝါကိုအသိဉာဏ်အသိစားမိလားလှဲစားတဲ့စကားချွတ်ချူတွေနဲ့သွေးဆောင်ခဲ့တဲ့မွေနဲ့အလားတရံတူတယ်သူများတွေကိုလိန်ညာလှဲစားရင်ကိုယ်စကားတွေလုံးရက်တွေကရိုးသားမှုမရှိဖြစ်နေခဲ့တာပဲငါယုံညံ့ခဲ့တယ်ငါမပြောင်းလဲရင်ငါစကားတွေနဲ့အပြစ်ဖြစ်လာနိုင်တယ်ဖယားနဲ့သူ့စိတ်သဘောထားကိုပြစ်မှားမိနိုင်တယ်ဒီကိစ္စရဲ့သဘာဝနဲ့အကျိုးဆက်ကဆွေးရင်စရာပဲနေမိတ်တဟာရကနေငါပုံနားလဲလာတယ်ဒီအပြုမှုကညံများလာပဲလို့ပြောအောင်တော့မကအောင်ပို့ရေးကြည့်တာကငါတို့ကိုယ်တွင်းမှာရှိရဲစိုးရုပ်တဲ့စိတ်သဘောထားပဲဟုတ်တယ်ဒါဟိုနားလဲသွားတော့ငါဆူတောင်းမိတယ်နောင်နာရပြောင်းလဲခြင်းမိတယ်လို့စိုးရုပ်မှုနဲ့အသက်ရှင်တာကိုပါရက်ပြစ်ရှင်တာနောက်တော့နှုတ်ကပတ်တော်တွေပူဖက်ပြီးလက်တွေလှုပ်ဆောင်ဖို့လမ်းရခဲ့တယ်အနန္တတကုရှင်ဖရာသခင်ပြောသည်မှာငါဤနိုင်ငံတော်သည်ယောသားသူများသူတော်ကောင်းအယောင်မဆောင်သောသူများသို့မဟုတ်မလှည့်ပြားသောသူများကိုလိုအပ်ပေသည်စိတ်ရင်းမှန်ပြီးယောသားသောသူတို့သည်ကမ္ဘာလောကတွင်လူကြိုက်နေသည်မဟုတ်လောငါသည်တကယ်ကိုစန့်ကျင်ဘက်ဖြစ်၏ယောသားသူများငါထံလာရင်မှလက်ခံနိုင်ွယ်ဖြစ်သည်ငါသည်ဤလူစားမျိုးကိုအထူးနှစ်သက်တကဲ့သို့ဤလူစားမျိုးကိုငါသည်လိုလဲလိုအပ်၏ဤသည်မှာငါဤဖြောင်းမတ်ခြင်းအတိအကျဖြစ်သည်ယောသားသောသူတယောက်ဖြစ်ခြင်းသည်လူသားအပေါ်ဖျားသခင်ဤတောင်းဆိုချက်တစ်ခုဖြစ်သည်လူကလက်တွေ့လှုပ်ဆောင်ရမည်တမန်တရားဖြစ်သည်ဤသို့ဆိုလျှင်လူသားသည်ဖျားသခင်နှင့်ဆက်ဆံရာတွင်လိုက်နာသည်သည့်စီမင်းများမှအပေနီယောသားစစ်မှန်လော့ဤဒီမှာ
ဖယားသခင်နှင့်အပြန်အလှန်ဆက်ဆံသည့်အခါတွင်လိုက်နာသင့်သည့်စည်းမျဉ်းဖြစ်သည်။မယုံကြည်သူများကကျင့်သုံးသောမျက်နှလုံးမျက်နှာလှုပ်ခြင်းသို့မဟုတ်အလွန်အမင်းခရခြင်းတို့ကိုပါဝင်လှုပ်ဆောင်ခြင်းမပြုနှင့်။ဖယားသခင်သည်လူ၏အလွန်အမင်းခရခြင်းနှင့်မျက်နှလုံးမျက်နှာလှုပ်ခြင်းကိုမလိုအပ်ပေ။ယုဒာစစ်မှန်ယုံဖြင့်လုံလောက်ပါသည်။ကြီးလျင်ယုဒာစစ်မှန်ခြင်းဆိုသည်မှာအဘယ်အရာကိုဆိုလိုသနည်းဤအရာကိုညီတို့လက်တွေ့လှုပ်ဆောင်သင့်သနည်းဟန်ဆောင်လှုပ်ပြခြင်းသို့မဟုတ်တစုံတစ်ခုကိုဖုံးကွယ်ခြင်းသို့မဟုတ်ညီသည့်လိုဝဲချက်မျှထားရှိခြင်းတို့မရှိဘဲဖယားသခင်ကိုယဉ်ဖွင့်ခြင်းတသက်လှည့်စားခြင်းသို့မဟုတ်လိမ့်လည်ခြင်းတစ်ခုမျှမရှိဘဲဖယားသခင်ကိုယုဒာသောစိတ်နှလုံးဖြင့်တွေ့ဆုံခြင်းနှင့်ပွင့်လင်းခြင်းတို့ဖြစ်သည်ရင်မှာမှန်ပေသည်စစ်မှန်ဖို့ဆိုသည်မှာတင်းသည်တင်းဤကိုပိုင်းလိုအင်စင်တာများကိုဥစွာဘေးဖယ်ရမည်ဖယားသခင်ကတင့်အာမြည်တို့ဆက်ဆံသည်ကိုအာယုံဆိုင်မိအစားတင့်စိတ်နှလုံးထဲရှိသည့်အရာကိုပြောပြီးတင့်စကားများ၏အကျိုးဆက်များသည်မြည်သည့်အရာဖြစ်သည်ကိုတွေးဆခြင်းသို့မဟုတ်စဉ်းစားဆင်ခြင်ခြင်းမပြုနှင့်တင်တွေးသည်များကိုပြောလော့တင်ဤကြံရွယ်ချက်များကိုဘေးဖယ်လော့ကြီးလင်ရည်မှန်းချက်အချို့ကိုစွမ်းဆောင်ရရှိဖို့ငါသာအမှုကိစ္စများကိုမပြောနှင့်တင်၌အလွန်များစွာသောကိုယ်ပိုင်ရည်ရွယ်ချက်များနှင့်ညဉ့်ညမ်းသောအရာများရှိသည့်အခါတင်သည်တင်စကားပြောသည့်ပုံစံတွင်စဉ်းစားဆင်ခြင်ရင်းအစဉ်တွက်ချက်နေသည်ကျွန်ုပ်ဤသည်ကိုပြောသင့်သည်ထိုအရာကိုမပြောသင့်ကျွန်ုပ်ပြောသည့်အရာကိုဂရုစိုက်ရမည်ကျွန်ုပ်ကိုအကျိုးရှိစေသည့်နီလန်းဖြင့်ပြောမည်ပြီးလျှင်ယင်းကကျွန်ုပ်၏အားနည်းချက်များကိုဖုံးဖိပေးပြီးဖယားသခင်အားကျွန်ုပ်အပေါ်အကောင်းမြင်စေလိမ့်မည်ဟုဖြစ်သည်တင်၌ကြံရွယ်ချက်များမရှိသလားတင်ဤနှုတ်ကိုမဖွင့်မီတင်ဤစိတ်၌မယိုးသားသောအတွေးများဖြင့်ပြည့်နေပြီးတင်ပြောလိုသည့်အရာကိုတင်သုံးလေးချိန်အမှားပြင်ဆင်သည်တို့ဖြစ်၍တင်ဤနှုတ်မှစကားများထွက်လာသည့်အခါရင်တို့ကတိတ်မစင်ကြဲတော့တကဲ့သို့စစ်မှန်မှုစိုးစင်းမြမရှိသည့်အပြင်တင်ဤကိုပိုင်ကြံရွယ်ချက်များနှင့်စာတန်ဤအကြံအစီများပါဝင်လေသည်ဤသည်မှာယုဒာစစ်မှန်ခြင်းဆိုသည့်အရာမဟုတ်ပေဤသည်မှာအန်တရယ်ပေးတတ်သောကြံရွယ်ချက်များနှင့်မကောင်းသောရည်ရွယ်ချက်များရှိခြင်းဖြစ်သည်ထို့အပြင်တင်စကားပြောသည့်အခါတင်သည်ဖျားသခင်ဤမျက်နာအမှုအရာများနှင့်သူ၏မျက်လုံးအကြည့်များမှနေ၍အစဉ်အရိပ်နှမိတ်ယူသည်ဖယားသခင်၏မျက်နာ၌အပြုသဘောဆောင်သည့်မျက်နာအမှုအရာရှိပါကတင်စကားဆက်ပြောသည်မဟုတ်ပါကမြို့တိတ်လိုက်ပြီးညီသည့်အရာကိုမျှတင်မပြောပေဖယားသခင်၏မျက်လုံးအကြည့်ကမကောင်းပဲဖယားသခင်သည်သူကြားနေရသည့်အရာကိုမနစ်သက်သည့်ပုံပေါ်လျင်တင်သည်တေချာစဉ်းစားပြီးကောင်းပြီတင့်ကိုစိတ်ပါဝင်စားစေသည့်အရာတစ်ခုတင့်ကိုပျော်ရွှင်စေသည့်တင်နှစ်သက်မည်တင်အားကျွန်ုပ်ကိုထောက်ခံစေမည့်အရာတစ်စုံတစ်ခုကိုကျွန်ုပ်ပြောမည်ဟုမိမိကိုယ်ကိုပြောလေသည်ဤသည်မှာယုဒာစစ်မှန်ခြင်းဖြစ်သလားမဟုတ်ပေအာမင်အာမင်ဖခင်ယုဒာသူရီကိုနှစ်သက်မှန်နှုတ်ကပတ်တော်ရီကနေနားလည်သွားတယ်ယုဒာသူရိယာပွပွလင်းလင်းပြောတတ်တယ်။ဖះနဲ့လူတွေအပေါ်လိညာဟန်ဆောင်မှုမရှိဘဲယုဒာပွလင်းကြတယ်။အင်းအရာရာကိုအရှိတိုင်းပြောတယ်။သူတို့ကရိုးရိုးရှင်းရှင်းပဲပုံမှန်လူသားဆိုတာဒီလိုပဲဖြစ်တဲ့နဲ့ဟုတ်တယ်။မောင်နှမတွေတော်တော်များများယုဒာသူရိဖြစ်အောင်ကြိုးစားနေကြမှန်းငါမြင်သွားတယ်။တယောက်ယောက်ကစီးမျဉ်းတွေချိုးပေါက်တာကိုမြင်သူတို့ကအဲ့ဒီလူကိုမိတ္တဟာယပြုပြီးကင်တွယ်ဖြည့်ရှင်းလိုက်မယ်။သူတို့ကပွလင်းတယ်တယောက်နဲ့တယောက်ကူညီပံ့ပိုးတယ်မိသဟာယပြုတ်ရင်အမှန်တိုင်းထုတ်ပြောတတ်ကြတယ်သူတို့ကအရင်လွတ်လပ်တယ်ငါသူတို့ကိုအားကြမိတယ်ဖခင်အလိုရှိတဲ့အတိုင်းယောသားသူဖြစ်ဖို့ကြိုးစားခြင်းနဲ့ငါနားမလည်ခဲ့တဲ့အချို့ကိစ္စတွေရှိတယ်တချို့ငါအမြင်တွေရလဲမှားနိုင်တယ်လीဒါပေမဲ့ငါမလိညာမလဲပြားသင့်ဘူးရွယ်ချက်မှန်သင့်တယ်အဓိကကြတာကအဲ့ဒါပဲမှန်တယ်ဟာ ਉਹ နားလည်သွားတော့ငါစိတ်နှလုံးလင်းလက်သွားပြီးလက်တွေ့လို့ဖို့လမ်းကြောင်းရလိုက်တယ်
ဖရာကျေးဇူးပဲ။နောက်မှကြာခဲ့မှာအမချင်းဆောင်ဆိုတဲ့နောက်ခေါင်းဆောင်ငါအကဲဖြတ်ချက်ရေးရတယ်။တွေးမိတယ်။ငါအဲ့ဒီအမကိုတိတ်မသိဘူး။ငါအကဲဖြတ်ချက်ကတိတ်မရှင်းဘူးဆိုရင်အထက်ခေါင်းဆောင်ကငါမရှင်းချိန်နိုင်ဘူးဆိုပြီးအထင်သေးမှလား။သူ့အာသာချက်တွေပဲပို့ရေးတင်လာလားပေါ့။ဒါကိုတွေးမိတော့ငါထက်လိမ်မှုစူးစမ်းနေမယ်သိလိုက်တယ်။အကဲဖြတ်ချက်တွေဆိုတာအသေးဖွဲကိစ္စမဟုတ်ဘူး။ယာရုတိုးတာတွေဖြုတ်ပစ်တာတွေဖြစ်လာနိုင်တယ်။ဒါနဲ့ပတ်သက်ပြီးလေးညာရင်ဖះကိုပြစ်မမိမှာ။ကိုကြိုးကြည့်ပြီးရေးလို့မဖြစ်ဘူး။ဒါနဲ့ဖះစီဆူတောင်းပြီးကိုကိုကိုပြစ်ပယ်လိုက်တယ်။ဒီဖះနှုတ်ကပတ်တော်ကိုဖတ်မိသွားတယ်။အော်။တင်းဤကြိုးချောင်းမှုနှင့်ဂုံတရင်ကိုကာကွယ်ဖို့ရန်အတွက်လက်ပတ်ပြောဆိုကစကားတိုင်းတွင်တင်တွေးတော်သည်သင်အသက်တာသည်ပင်ပန်းစရာဖြစ်သည်ဤနည်းဖြင့်အသက်ရှင်လင်ဖျားကျင်နေမည်လောဖျားသည်လက်စားတတ်သူများကိုယွန်းရှာသည်စာဒဲ၏လွှဲမုံမှုကိုစွန့်ပယ်ပြီးကဲတင်ခံရလိုလင်တမာတရားကိုလက်ခံရမည်ရိုးသားသူဖြစ်ခြင်းမှန်ကန်သောအရာများပြောခြင်းစိတ်ခံစားချက်ဤရှိနောင်မခံရခြင်းဟန်ဆောင်လက်စားမှုတို့ကိုစွန့်ပစ်ခြင်းစည်းမျဉ်းနှင့်အညီပြောဆိုပြုမှုခြင်းတို့ကိုစတင်လှုပ်ဆောင်ရမည်ဤသို့အသက်ရှင်ခြင်းသည်လွတ်လပ်ပျော်ရွှင်သည်ဖျားရှိတွင်သင်အသက်ရှင်နိုင်သည်အာမင်အာမင်နှုတ်ကပတ်တော်ရီကလက်တွေ့လို့ဖို့လမ်းကြောင်းတစ်ခုပေးတယ်ငါနာမည်နဲ့ယာရုကိုကောက်ွယ်ဖို့မယုံမသားမလို့ရအောင်ဒါကလူသားပုံတရံအစ်စ်မဟုတ်ဘူးဖျားကငါတို့ရိုးသားဖို့တောင်းဆိုတာငါတို့ရိုးသားတင်တယ်နာမည်နဲ့ယာရုအတွက်မစင်စားသင့်ဘူးကိုတိတိမြောက်ရေးရမယ်တေချာမသိရင်ခြံထားရမယ်လူတွေရဲ့အထင်ကိုမပူပန်ရဘူးဒါနဲ့ငါလဲချင်းဆောင်နဲ့ပတ်သက်ပြီးငါနားလည်မိတာတွေကိုအချက်လက်တွေနဲ့အညီမျက်မျက်တတနဲ့အရှိတန်ရေးပို့လိုက်တယ်ဒီလိုလုပ်လိုက်တော့ငါတော်တော်အေးချမ်းသွားတယ်ကျေးဇူးတော်ပဲလမ်းပြမှုအတွက်ဖခင်ကိုကျေးဇူးတင်ပါတယ်